ก็มาตัวเนี่ยเนาะเดี๋ยวมาเจ้าเนี่ยเล่นเล่นเช้าลูกเนี่ยมาพี่เอ๊ะใช่จังเท่ๆเจ๊พี่เจ๊เนี่ยมาลักกี้สไตล์เยอรนาดีเนี่ยเนาะถ้ากางจีมิงลาพี่เจ้าอยู่ตัวอะไรเปล่าเนาะถ้ามันเนี่ยเคยเอ๊ะสามะมิงลาพี่เนี่ยพี่ส่งเนี่ยเนี่ยมาลักกี้สไตล์เยอรนาดีเนี่ยแต่ใครอยู่ตัวอะไรโอ้เนาะเดี๋ยวมาติงจะทองโจ้กูอยากจะเนี่ยปีใหม่ฮะมองเลยเนาะกูอยากงานเสร็จเนี่ยปีใหม่งานมองเลยงานมองเลยเนาะ
เนาะตะคาเลยဒီမှာဒါမျိုးဒီဇိုင်းဆိုရင်လဲကျွားလာအောင်ပဲဖြတ်ပြီးတော့ခဏခဏချွတ်ကျွားရတာလဲအားတော်လာလာပြီဘာဖြစ်လို့လဲဆိုတော့အရန်လာလို့သိန်းတရာကြော်ကြော်လေးနဲ့ရမယ်ကွယ်လှပမှုပေါင်းဟမ်ဒါလေးอ่ะဒါလေးပါရှင်သိန်းတရာကြော်ကြော်လေးနဲ့ရပါမယ်ဒါလေးပါဟုတ်ကဲ့ပါရှင်ဒါလေးကတိတ်တရာကြော်ကြော်လေးနဲ့ရပါမယ်လှလှပပရှယ်ရှယ်လေးမင်္ဂလာပါရှင်မမတွေဆိုတော့ဒီနေ့ဝယ်တဲ့သူတွေဒီနေ့ရှယ်ပလန်နဲ့အထူးတန်ပါမယ်ရှင်ဒါမျိုးလေးနော်ရှယ်ပဲတိတ်နဲ့30ကျော်5ရောက်sorry 2ရောက်ရအောင်ပါတိတ်နဲ့30ကျော်လေး2ရောက်ရအောင်ပါမြန်မာ lucky စားရဲ့ဝဝခွဲနေပဲဒီနေ့ကတော့ဟိုဝစ်ပြတာနဲ့ဒီလိုတန်တယ်တိတ်တစ်ထောင်ကျော်တွေတိတ်ပေါင်းကိုထောင်ချီထောင်ကြီးပိုင်းနေရာကြီးပိုင်းနေမှာရှယ်ပဲဝယ်လိုက်တော့တယ်တော့ personal ကြည့်နေတယ်အမေအဲမမရေမမချစ်ကလေးရေနော်မမတို့ဟိုဗာလဲမြန်မာပြည်မှာဆိုတကယ်ထိတ်တန်းဒိတ်ဒိတ်ကျဲကြောညာကော်မရှယ်အများကြီးပဲလက်ခံထားတာဆိုတော့တိတ်နဲ့30ကျော်လေးကြီးဒီမာလေးနှစ်ခွင်းနှစ်ခွင်းဗမာမှမရတဲ့ခွင်းနှစ်ခွင်းအသေးလေးကြိုက်လား4000ကြိုက်လား20ဝင်းချင်ရမမတီလာဝင်းလေးဟာဒီမှာကြိုက်တဲ့နေရာမှာမေးကြည့်မမတို့မြန်မာတကီးစားကပစ္စည်းဆိုကိုမတည်းရှင်ကြည့်လိုက်သိန်း30ကျော်တန်နေကြောက်ရည်ကြောက်တာပိုက်နေရမယ်စိန်ရဖွေးတန့်ဖြစ်နေရမယ်ကျင်ပြူဝါစီမပါတော့ဖြစ်နေရမယ်ဒါလေးကကြိုက်တာယူလက်ညိုးရောလက်တကြွယ်ရော29သိန်း5000ပါ29သိန်း5000 29သိန်း5000ခရဲစက်နှစ်ခွင်းရောရောင်းလဲလေးကဖိုက်တန်းလေးမမ29သိန်း5000လှပမှုပေါင်းတရပူဆောင်ဒီဇိုင်းလက်ရာလေးရလေအမလီနော်အမလီကန်တကယ်ကိုကန်ကောင်းတဲ့လူတွေမှကိုတွေ့ရမယ်ဒီဇိုင်းလက်ရာရှင်းလေးတော်လေးရကြိုက်တာယူ29သိန်း5000 29သိန်း5000 29သိန်း5000ဒါလေးပါရှင်29သိန်း5000လေးပါရှင်လေးတော်ရဲ့လှပမှုကလည်းဘယ်လောက်လဲဆိုမင်းယူသိန်း30ကျော်ချင်းတူညီအောင်ပါပဲကြောက်ရင်ကြောက်သားกว่าမယ်စိန်ရလုံးဝကျင်ပြူဝါစီမပါဘူးတစ်လုံးပါကျင်ပြူဝါစီပိုင်ကိုတရကြိုက်တယ်လို့မျိုးပြောနှစ်ခုလုံးကြိုက်တာ29သိန်း5000လှလိုက်တာနော်အော်ရဂျင်နယ်ဈေးပေါ်မှာသိန်း30ကျော်ရှော့ပေးထားတာနော်ဒီနေ့နှစ်ကူးအနှစ်တစ်ကူးပေါ့နော်အမီပေါ့ကွယ်နှစ်ဦးအမီပါ29သိန်း5000ကြည့်လိုက်ရင်သိန်း3450ရုပ်ထွက်စေရမယ်ပြီးရင်လုံးဝရှယ်လှလှထက်ထက်ဟုတ်လိုက်စေးထဲမှာပြပေးမယ်နော်မမတို့နော်29သိန်း5000လေးအဲ့4000လေးကလှတယ်လေမမတို့တန်တန်ထက်ထက်လေးသိန်း30ကျော်ကျော်လေးပါ135လားနဲ့ပေးတာကဲမမအဲ့ဆိုဟိုအဲ့လိုက်လေးပို့ပြီးမှရမယ်လေဟိုဒီဒီလိုက်လေးကို तू လိုက်ကရှေ့မှာနှစ်ခုပြင်နေဆိုလိုင်းကြတော့ပြောလှလိုက်တာရှင်အဲတအားကိုလှတာတော့ကွာဟောင်းစာကြီးကိုလေကွာဟောင်းစာအရေးလှလှကြီးပါရှင်ဟဲ့တိန်100နဲ့မှာ135တိန်မှာ135နဲ့ပေးထားကိုကြီးရေမင်္ဂလာပါကိုကြီးစောထက်ပုံစောကြီးဒါလေးကြိုက်130နဲ့မှာ5တိန်နဲ့ပေးထားပါတယ်ရှင်ပြောင်ကောင်းစိန်ကွက်ဟောင်းစလှလိုက်တာကွယ်မင်္ဂလာချက်တေဖြဖြရှိလိုက်တာကြိုက်တယ်လို့ဟဲ့လှလိုက်တာအမားတို့ရေကြည့်ကြပါအောင်135သိန်းနဲ့ပေးထားတာ Messenger မှာမမတို့ရေ135သိန်းလှလိုက်တာကွယ်သိန်း135သိန်းလေး135သိန်းဒါလေးမမကြိုင်အားပေးပါမမရင်လှလှထက်ထက်တန်တန်ရှင်လုံးဝတန့်ပြန့်ပြီးတော့ချာလှလိုက်တာတော်တော်ကိုလှတာကွယ်ဘလို့တော့ချက်တည်ရှိလဲမင်းယူ135သိန်းလေး
လက်လက်ကလေးလေးဝေဝေလက်တကျဲလေးဝေဝေဆိုင်ဝင်စဉ်စိတ်ကြည့်လေးပြပေးဟုတ်ဟုတ်စိတ်လက်စွပ်လေးတွေပြပေးမယ်နော်မမတီတာဝင်နေစိတ်ချမြမလက်ကြီးစားရေးဆိုတာနဲ့စိတ်ရကျင်ပြူပါစီမပါဘူးမမတို့နော်ကျင်ပြူပါစီမပါပါလှထည့်တန်လှလေးပဲရမှာပါရှင်ဒါလေးတွေပါရှင် ID ဒီခရဲဆွဲနှစ်ကွင်းလေးလည်းကြိုင်ယူပါနော်ခရဲဆွဲနှစ်ကွင်းလေးလည်းကြိုင်ယူပါရှင်ထားလိုက်တာကွယ်မင်းကြီးတို့ဟိုဘာလဲနော်မြန်မာလက်ကီစားဟေးဆိုလို့ကတော့လှနေစီရမယ်တန်နေစီရမယ်ရှင်စိန်ကလုံးဝမမကြီးနော်စိန်ကောင်းစိန်တန့်နေပဲသုံးမိထားတာပါဒါလေးကလုံးဝရှယ်ပဲပြောင်းကောင်းစိန်ခွက်ဟောင်းစာယူမှာနော်ရှယ်ရှယ်တန်တန်ဒါလေးပါမမကြီးပြပေးလိုက်ပါပြီแกลาบิดาลีอ่ะนี่24เดิ้งนี้โชว์เหมือนเซอร์ไพรส์นี้18เดิ้งนี้สิเหมือนone two three ဘရားလေးကြိုက်တယ်မမလက်ညိုး one လက်ကလေး two လက်တကျွေ three one two three နံပါတ်3ကတပွင်နေလေးနဲ့အိုးမြင့်လေးအဲ့ဒါလေးကြိုက်ယူအဲ့ဒါက तू က334သိန်း6000ကို20ကျော်နဲ့မေးကြည့်ပေးမယ်မမ34သိန်း6000ကိုမမဘယ်လောက်နဲ့ချော့ပေးမယ်ဒါလေးကြိုက်ယူဒီကတော့လုံးဝရှားပါပဲဘမာမမရအောင်28သိန်းခွင့်အဲ့ဒါ28သိန်း5000နဲ့ယူပါအလဲစိန်တပွင်နေလေးအလဲစိန်တပွင့်တယ်လေကျင်ပြူပါစီလုံးဝမပါဘူး28သိန်း5000မမတို့ယူမယ်ဆိုလက်တကျွဲလို့ဟာမျိုးယူချပလိုက်မမကြီး34သိန်း6000အလဲစိန်တပွင့်ရနေမယ်မမကြီးနော်3လုံးခွဲစီလောက်ရှိမယ်3လုံးခွဲစီလောက်ရှိပါမယ်လက်တကျွဲလေးဟာပြပေးမှာပေါ့မမဈေးဘလောက်ဝင်ချင်တယ်လေမမမမဘလောက်ဝင်ချင်တယ်လေးပြပေးရမလဲမမတဲ့လေမမရင်ပြပေးမှာပေါ့ငါးမိုင်နော်ဟာအသေးလားဟုတ်လားအကတ်လက်ညိုးပေါ်ဆုံးကဟာလေးကတဲ့လေး18သိန်းလေးကိုရှော့ပေးလိုက်တာစက္ကူနဲ့သိန်းလေးကိုရှော့ပေးဒီရလေးရ။ဒါလေးကလည်းဟိုနေ14သိန်းခွဲနေပြီ။ကဲတဲလေးအဲ့ဒါတော့တန်သွားပြီချစ်ကလေး14သိန်း5000နဲ့လက်ကလေးနေ14သိန်း5000နဲ့နေယူပါ။ချစ်တော်လေးရေလက်ကလေးလေးကြိုင်14သိန်း5000 20ကျော်နဲ့ရမလားလဲကိုရဲ့ချစ်ရဲ့မိမိလေးရဲ့ဘရားလေးလဲရှင်။လက်ကလေးလေးကို14သိန်း5000လက်တကျွဲတော့လက်တကျွဲလေးကတယ်လေးကြိုက်တယ်ဆိုရင်20ဟိုကနေပေးတာနော်28သိန်း5000ပါ28သိန်း5000လက်တကျွဲလေးကြိုက်ယူပါ28သိန်း5000နဲ့နေရပါမယ်လှလှထည့်ထည့်တန်တန်ရှင်ပဲပါလေးလေကိုယ့်ရဲ့ချစ်မင်းလေးဟောက်ယူမယ်တဲ့ကျေးဇူးများကြီးပါတယ်ရှင်လက်ကလေးလေးကိုပြောလာမက်ဆေ့ချာလေးရောက်လာခဲ့ပြီပါရှင်မက်ဆေ့ချာလေးလာခဲ့ပြီပါဟွာအဲအာဆလေးသိန်း5000လေးကိုယူမယ်လို့ပြောလာဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ကိုရဲ့ချစ်ရဲ့မိမိလေးရဲ့ကျမ်းမာပါစေချမ်းသာပါစေဒီထက်မကတော့လက်လာပါအများကြီးပွင့်လန်းပါစေဖုန်းချက်တီကုန်ချက်တီဖြည်းဖြည်းတူတက်ပါစေမြမလက်ကြီးစားရဲ့ယတနာတွေဝင်နေနေရဆလို့တိတိတတလက်လာပါပွင့်လန်းပါစေလို့ဆုတောင်းမြတ်တာလေးပို့တာပေးပါရရှင်မမတီတာဝင်20ဝင်းကျင်နေမမတပွင်နေလေးရတော့လေ तू ကဒီ20ဝင်းကျင်လေးဆိုရင်မြမလေးရောအာမမခဏလေးတော့ဒီလိုပုံစံမျိုးလေးကို20ဝင်းကျင်ဆိုရင်ဒါလေးစားပေးပါလားမစားပါနဲ့28သိန်း5000နော်မမနော်ထားပေးပါမမရေ
เนาะเนาะมะมาเนาะหมอตัว73 5000หมดล่ะแล้วเดี๋ยวเจเลยอ่ะมะมาวุ่นวินโมกุ๊กเลยโหมะมาเนาะแกมะมาวุ่นวินโมกุ๊กหมดโลเนี่ยแก VIP อช้อนี้หมดโลเต็มเลยโอเคนี่ลงไล่ไปเด้ตอนนี้แกฐานนี้ก็เลยซ้อออกไปสิမမဝေဝေမိုးကုတ်သူလေးမို့လို့ပေးလိုက်ပါပြီရှင်အရေးသေးပါဆိုရင်တော့စိတ်တိုင်းကြရတယ်ကို့အသေးလေးတို့ဘောစီမငငယ်ချောချောလေးကဲချစ်တော်လေးရေချမ်းပါပါလေချမ်းသာပါစေဒီချက်မကတော့လက်လာပါအများကြီးပွန်လန်းပါစေဖုံးချက်တွေဂုံချက်တွေဖျက်ဖျားထွက်တတ်ပါစေဒီမြန်မာလက်ကြီးစားရေတရာတွေဝင်နေနေရစားလို့ဒီချက်မကနော်အဖုံးကန်ကုန်လို့ဒီချက်မကတို့ပါစေလို့စွတောင်းမြတ်တာလေးပို့တာပေးပါလေဝေဝေလေးကလည်း okay ပါတဲ့ကျေးဇူးများကြီးပြင်ပါတယ်တဲလေးတို့ရေစမ်းပါပါလိချမ်းသာပါစေဒီချက်မကတော့လက်လာပါအများကြီးပွင့်လန်းပါစေဖုံးချက်တွေဂုံချက်တွေဖျက်ဖျားထွက်တတ်ပါစေဝဝင်မိုးကုတ်သူချောလေးရဲ့နော်ပျော်ရွှင်မင်းမိသားစုလေးရဲ့ဘဝမှာဖုံးကန်ကုန်လို့ဒီချက်မကထိုးပါစေ2024မှာလည်းဒီချက်မကတော့လုပ်ငန်းကြီးကံကန်းကြီးအရှိန်ဟိုးတိုးတက်မြင်ပါပါစေလို့မနေ့ကရိုးရိုးတည်တည်နဲ့ဆုတောင်းမြတ်တာလေးပို့တာပေးပါရရှင်ကျေးဇူးများကြီးတင်ပါတယ်စမ်းပါပါလိချမ်းသာပါစေရှင်မမ30ဝင်းကျင်လေးဆိုရင်မနေ့ရှာပေးမယ်9မိုင်နော်30ဝင်းကျင်လေးရှာပေးမယ်ဟုတ်ဒါလေးကကြတော့ तू อ่ะလေ24သိန်းလေးကိုရှော့လိုက်တာ24သိန်းလေးကိုရှော့လိုက်တာ24เนาะဟုတ်အဲ့ဒါလေးဟိုကနေယူယူပေး19ခွဲနေယူ19သိန်း5000နဲ့ယူပါတဲ့ဒါလေးကြိုက်19သိန်း5000နဲ့ယူပါရှင်ကဲဒီမှာနောက်ထပ်လာအောင်မယ်ဒါလေးကြိုက်19သိန်း5000နောက်ထပ်တန်တန်လေးเนาะသိန်း20ဝန်းကျင်လေးပြဆိုရမမအတွက်သိန်း20ဝင်းကျင်လေးပြဆိုတဲ့မမအတွက်ပါရှင်။ဟုတ်လာလိုက်တာ။မမရေဒါလေးယူ32သိန်းကိုရှော့လိုက်တာမမ။လက်တကျအပွင့်လေး32သိန်းလေးကမမဘယ်လောက်နိုင်ရမလဲ။လှော့လိုက်တာအဲ့လက်တကျကြီးက26သိန်းလေးနဲ့ယူပါအဲ့ပစ္စည်းယူမမကြီးတန်သွားပြီ26သိန်းလေးနဲ့ယူပါဒီလက်တကျွဲလေးကိုအလဲစိန်ကြီးပဲကို3လုံးခွဲစီအလဲစိန်3လုံးခွဲစီမမနော်ဘေးစိန်28ပွင့်တော့ပါတယ်26သိန်းနဲ့ယူလေအဲ့လက်တကျွဲလေးကိုမမကြီးဒီလက်တကျွဲလေးကို20ဟွာနဲ့ယူပါတယ်26သိန်းနဲ့ယူလေဒါလေးချစ်စရာလေးရောခုနကလက်တကျယ်ဒီဇိုင်းကို20ဝင်းကျင်တပွင့်နေဟာအော်ခုနကလက်တကျယ်ဒီဇိုင်းကိုတပွင့်နေဟာလေးကမမအဲ့ဒီအဲ့ဒါပါလေအဲ့ဒါလေးကသူကလေ20ဝင်းကျင်ခုနဒီဇိုင်းမျိုးလေးကတော့မမ20ဝင်းကျင်လေးရလေမရှိတော့ဘူးမမဒါမျိုးလေးရောငါမဒါလေးလှရော26ပင်းလေးဒီကတပွင့်နေလေးပဲမမဒီဟာလေးရောသူက23သိန်းကို10သိန်းကျော်နေရလက်တကျဲဒီမှာသူလည်းအလဲစိန်တပွင့်တည်းလေးပဲဒါလေးရောကြိုက်တာမမဖောက်လိုက်တာကွဲရမြန်မာလူကြီးစားရဲ့ယတနာတွေကအရန်လာတယ်ဘယ်လိုတော့ပြပြရမလဲခုနကဝီဝီညွန်လေးစပါပါဘာလဲမောက်ပြီသူကအနည်းငယ်ဒါလေးစီပေါင်းပြပါအောင်နဲ့အော်ဟုတ်ကဲ့မမကျေးဇူးများကြီးတင်ပါတယ်မမတဲလေးကျမ်းမာပါသည်ချမ်းသာပါစေဒီချက်မကတော့လက်လာပါအများကြီးပွင့်လန်းပါစေဖုံးချက်တီခုံချက်တီဖျက်ဖျားထိုးတက်ပါစေမြမလက်ကီစားရဲ့ယတနာတွေဝင်နေနေရဆောက်လို့စိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်ပြည့်စုံပါစေတနစ်တာပလုံးမှာမနေ့ရက်နေ့စဉ်ဆွမ်းနာကုသိုလ်များကြောင့်ဒီယတနာတွေဝင်နေနေရဆောက်လို့၃လအတွင်းငွေဒီကွန်မီယံမတက်နာအောင်များဆောင်ဝင်ရောက်ပါစေ2024မှာမနေ့လို့နော်ကားတစ်ကြီးပေါင်းများစွာအစာဟုတစ်ပေါင်းများစွာနေတကမမတို့ရဲ့လုပ်ငန်းကြီးကံကန်းကြီးဒီချက်မကအရှင်ုံမြင်ပါပါစေလို့လက်ဆယ်ပြားထိတ်မှမူတို့တည်နေစူတောင်းမြတ်တာလေးပို့တာပေးပါရယ်မမရှင်ဖုံးကန်ကုန်လူလေတိချက်မကတိုးပါစေရှင်ဟုတ်ကျေးဇူးတင်ပါတယ်မဝေမုတ်ကုတ်သူလေးရေချောလေးကျေးဇူးများကြီးတင်ပါတယ်ဒီချက်မကတော့မင်းလေးတို့တော့ဒီရတနာပေါင်းများစွာကိုလည်းအများကြီးပိုင်ဆိုင်နိုင်ပါစေရှင်အရင်အောင်နဲ့ပေးလိုက်တာဟုတ်ဒါလေးကလေအရင်စာအုပ်ကြည့်လိုက်တာတဲ့မဝင်လေးကိုအရင်အောင်နဲ့ပေးလိုက်တာတဲ့ချောလေးအချောလေးဆိုတော့တခါလေပေးစားပလိုက်တာအရင်အောင်နဲ့ဒါလေးပါရှင်နေပြည်တော်ပို့ပေးပါတယ်မမကြီးနေပြည်တော်ပို့ပေးပါတယ်ရှင်မမကြီးနော်ပို့ကနော်ပို့ကတန်စာကပေးစရာမလိုပဲနဲ့ပို့ကအလကားပို့ဆောင်ပေးပါတယ်ရှင်
ဒါလေးပါရှင်အဲစိတ်လက်စုတ်ကလေးကမမဂုံးလေးတွေကကြိုက်နေဂုံးလေးတွေယူပါနော်ဟောက်မမဝိုင်းဝိုင်းနေမင်္ဂလာပါ1 2 3 4 5 5ခွင့်ရှိပါတယ်ရှင်ကြိုက်တာလေးအားပေးလို့ရပါတယ်ရှင်နောက်ထပ်ဗာလေးတွေကြည့်ချင်သေးလဲကြည့်ချင်တာလေးရှိပြောပေးပါဒါလေးကလည်း20ကျော်လေးနော်ခရဲဆွဲလေးကြိုက်ခရဲဆွဲလေး20ကျော်လေးကကြိုက်ယူပါရှင်ခင်းဆွဲ20ကျော်လေးကြိုက်ယူပါကဲဗရန်ညာနှက်ကက်လေးပွင့်ကောက်လှလှလေးကြည့်မယ်ဆိုရင်မမရှိသေးလားဒါလေးကနံပါတ်1လေးပါရှင်ဗရန်ညာပွင့်ကောက်ဒါလေးကနံပါတ်2မမတော့အရေလှလှထက်ထက်1 2ဒါလေးကနံပါတ်3မမရေ1 2 3မမဘေယာလေးကြိုက်လဲရှင်ဘေယာလေးကြိုက်လဲရှင်1 2 3နီးမမဒါလေး4ဟုတ်ဟုတ်မမဒီမှာ1 2 3 4ဒါလေးကနံပါတ်5ဗရံများလေးမိတယ်မမတို့နော်5ခုရှိပါမယ်ရှင်1 2 3 4 5ဟောလက်တွေ့လေးကမမဟိုအနေပေးထားပါတယ်အမလေးဟိုအလေးကိုဘယ်လောက်နဲ့ပေးလိုက်တာမမအဲတဲ့လေး23သိန်းရ23သိန်းလေးကဘယ်လောက်နဲ့ပေးဟောဟို19သိန်းနဲ့ယူပါအမဒါလေးကြိုက်ရင်18သိန်းလက်တကြွယ်လေးခုနအလေစိန်တပွင့်နဲ့လေးရကြတော့16သိန်းကျော်16သိန်းနဲ့ဘယ်လောက်လဲ16သိန်းအမဟုတ်လို့ဟိုလေးအဲ့ဒါလေးဘယ်လောက်လဲ26သိန်း26သိန်းပါမမမေစီမမမေစီဒီဒီ18သိန်းလေးရယ်ဒါလေးက18သိန်းမမမေစီဟိုကြည့်ရရှုပ်မှာဆိုလို့လीမနည်းဒါလေးကမမ26သိန်းဒါလေးကတပွင့်နေလေးက26သိန်းပါမမမေစီလीသူကအလဲစိန်တပွင့်ကြီးပါမမစက်ခွနဲ့သိန်းရဲ့26သိန်းလေးရဲ့မမမေစီလीဒါလေးယူပါလားမမ26သိန်းလीဟုတ်စုလေးလက်ခက်လေရ39သိန်း5000 39သိန်း6000ကိုตัวไม่ชั่วอ่ะดิเนาะ39ถึง6000เลยอ่ะมาบะลองได้ยังมั้ย39ถึง6000มามาดีอ่ะเนี่ยบะลอง39ถึง6000ตาอยู่มั้ยเด้อ๋ออยู่อ่ะพี่เนาะแล้วแต่จ่วยเลยอยู่มาบาพี่ရှင်ติดๆย้ายกันมาကျမ်းပါပါလေးချမ်းသာပါစေဒီချက်မကတော့လက်လာပါအများကြီးပွင့်လန်းပါစေဖုံးချက်ဒီအကုန်ချက်ဒီဖျက်ဖျားထိုးတက်ပါစေမြန်မာလကီစာရဲ့ရတနာတွေဝင်းနေနေရစားလို့တိတိတတ်တာလက်လာပါအများစားပွင့်လန်းပါစေ2024နှစ်နှစ်ဦးကာလတစ်လျှောက်လုံးပါလေနော်ဖုံးချက်ဒီအကုန်ချက်ဒီဖျက်ဖျားထိုးတက်ပါစေလို့ဆုတောင်းမြတ်တာလေးပို့တာပေးပါရရှင်မမဒါလေးကိုဘယ်လောက်နဲ့ပေးမလဲတဲ့လက်တကျွေးလေးလေးရဲ့ဟာကခုန28သိန်းဟာမလို့တာဒီလေးဒါလေးက39သိန်း6000ရှောက်တယ်ဟုတ်တော့ဟုတ်မမဖုန်းပြကြတယ်ရမမဖြီးတာတတိက30တသိန်းကိုတတိ39သိန်းကိုချစ်ကလေးယူမယ်ဆိုရင်31သိန်း5000နဲ့ယူပါတဲ့31သိန်း5000တိန်31သိန်း5000နဲ့ယူပါချစ်ကလေးတရန်တန်တယ်เนาะတကယ်တကယ်ပြန်ခတ်လို့မရစိတ်ကဒီကံตัวนี้สั่งอ่ะเลยดีกาลาดิเนาะเตลีเนาะโหลงว่าดีกาลาออกมาตัวนี้ปู่ပြောได้อ่ะมะกูเนาะลงว่าอ่ําๆมาดีกาลามันอะห่าจ้องไม่รู้เลยตัวญาติลักกี้ซ่าสั่งนี่ส่วนเนาะกวนกောက်เต็งเต็มสิลงว่าแผ่ๆลูนี้สวาๆล่ะสิมามานี่บัดเนี่ยเตชาปะไปมั้ยเนาะ30เนี่ยมาตะเต็งเนี่ยอยู่บ่าแหละอืมเอาชาเลยเลี้ยงเลยอ่ะส่งมั้ย
ဒီမှာတက်လေး33သိန်း5သားကြိုက်လားညီမလေး33သိန်း5000လေးပါရှင်ဒါလေးပါခုန20ကျော်ခရမ်းဆွဲလေးတွေလည်းလှတယ်နော်ဒါလေးကြိုက်ရင်33သိန်း5000လေးပါဒီဟာလေးတွေအိုးမြင့်လေးတွေတစ်ချက်ပြပေးမယ်ကြီးကြီးထက်ထက်အိုးမြင့်မြင့်ตัวนี้แหมฐานนี้ก็33ถึง5000นี้โหช่อไล่ตาโลจีนมีเหรอဟုတ်တယ်အဲတဲလေးတင်းအရန်လာတာဒီဟာလေးမမဒီလက်တကြွယ်လေးကတော့ကြိုက်တယ်ဆိုရင်ယူလိုက်တော့လုံးဝជីជីထက်ထက်ကြီး33ถึง5000ကိုช่อไล่ตา33ถึงကျော်ဒါလေးကြိုက်ရင်33ถึง5000ကိုช่อไล่ตามမ33ถึง5000ဟုတ်အဲ့ဒါဆို26ถึง7000အဲ့ဒီပစ္စည်းယူလိုက်တော့မမဒီဟာလေး26ถึง7000ဟုတ်ပြောပြမယ်နော်ဒါလေးကြိုက်ရင်26သိန်း7000လှောက်လိုက်တာအကြီးပဲရွဲပြောက်ကြီးကို26သိန်း7000ဟုတ်လက်ညှိုးကအောက်ဆုံးကကြတော့24သိန်းလေးက24သိန်းက19သိန်း5000လက်ကလေးကအာမနီလိုဒါလေးက26သိန်း2000လေးကမ26သိန်း2000လေးမရှိပါဘူးသား33သိန်းကလေး23သိန်းလေးရအရေးကြလေးမပေးသေးလို့ပါမမတီတာလေးလက်ကလေးကဒါလေးက23သိန်းအလေးကနော်အောက်ဆုံးက19သိန်း5000အဲဒီဟာလေးက20နဲ့မှ3သိန်းအပေါ်ဆုံးက33သိန်းပါရှင်လက်တကြွေက26သိန်းကျော်အရေးကြလေးမရသေးလို့ပါမမတို့ရေသူကလေအရေးကြလေးမရသေးလို့ပါရှင်စကူသိန်းကျော်လေးအရေးကြလေးလိုချင်တာပြောပြပါလားတဲ့မရလို့ပါတဲ့ဆိုတော့ quality အဆက်နေတုံးထားတော့လေဟုတ်စည်ရှုကိုစည်မတိုင်စည်ရင်မနိုင်လို့ပါတဲ့တဲလေးတို့ရင်စည်ရင်နေမနိုင်လို့ပါတဲ့ရှင်ပြီးရင်လေအရေးကြလေးကျတော့ငွေသွင်းရင်အောက်မှာအာနာတောင်းချင်တယ်ဒါလေးပါလှလှထက်ထက်တက်တက်ရှိနောက်ထပ်ဘာလေးတွေကြည့်ချင်းသေးလဲလက်ကောက်တွေနဲ့ဆွဲတွေဆွဲသီးတွေအကုန်ရှိပါတယ်เนาะစိန်ဆွဲသီးဆိုလဲជីជីထက်ထက်လုံးဝရှက်ရှက်ကြီးရရှိပါတယ်ရှင်ជីជីထက်ထက်ရှက်ရှက်ဒီမှာဒါလေးဆိုရင်360ကျော်လေး68သိန်းလေးလှလိုက်တာကွယ်ဒါ50လေးလေး54သိန်းနဲ့ရမယ်အဲ့ဒီအချစ်ကိုစိတ်အပြစ်အချစ်ကို54သိန်းနဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆိုင်းရင်ကျေးဇူးတင်ပါတယ်ဒါမျိုးလေးနောက်ထပ်ဘာလေးတွေကြည့်ချင်သေးလဲ26 27ခါပြပါအော်မမတီတာဝင်းလေးကသူကနေငွေစုပြီးဝင်ရမှာမလို့မမရဲ့ဒါလေးตัวอิจจะไม่อยากซื้อดีใจนี้ม่วนนี้ไม่มีรู้บ่าแม่เลี้ยวด่านี่ตีนไปแล้วจีนเนี่ยโหลจินลาไปแล้วบ่าไก่จริงจังเองกินจริงจังเองเลยเตเลยอยู่ชะไปไล่เตยถ้าเมียว่าไม่เลี้ยงนี่กုံนี่ต้มเนี่ยแท้ป่าวมาสุชะละมะมาด่านี่อ่ะดิရှင်นีลายินดูအနီလာရီတို့က300ကျော်နဲ့ရမယ်ရှင်မမလိုတက်စ်ဖလာဝါတွေ160နဲ့မှ5,000ဒီဒါလေးမလန့်ဘူးအခုပြန်ဖတ်ရင်34သိန်း6ကျော်ကျော်လာပြီဟုတ်ဆင်းနေတော့လို့26လို့ယူ25သိန်းနေထားတယ်25ပြန်ခုတော့ဒီလောက်ဒါလေးမမရတဲ့လူအရန်တန်သွားတယ်နော်မမမျက်နှာလေးတန်မမမေမေမင်္ဂလာပါမမရေဒါလေးမမရတဲ့သူအရန်တန်သွားမယ်20နဲ့မှထားမိလိုက်ပါမမလာစားမှာအခုခိုင်ဒီစီ34သိန်းကျော်ခံရမှာ34သိန်း6ဟုတ်တယ်ရွှေကြီးဘဲကိုဟိုကတော့ပါပါတယ်ရွှေကြီးဘဲကို6ဘဲဝင်ကျင်ပါတယ်စိန်က42ပွင့်ကိုတည့်ရည်ခွဲ
စိမ်းပဲဟုတ်တရရီခွဲပါတာမမရေအခုခတ်မယ်ဆို30ကျော်ဖြစ်သွားမှာထားပြီးလိုက်ပါမမရေ25ဒေးထားပြီးတင်းတင်းဘာလို့ဒီလိုလောကဒီလိုရှောင်းနေမလို့လေးရောက်ကြ။အဲ။မာတာတာဒီလေးရလို့ဆိုတော့မမရင်။အေး။ပြန်တယ်26ဆိုရင်းလို့။အင်းရမ်းနေယူတယ်။တန်လေး။မမတဲလေးဒါလေးကအနည်းစစ်။သူကလည်းဟိုဟာမို့လို့ပါတဲ့မမရင်။ဟိုဟာဘာလဲ။ဟိုဟာလေး။အရေးကြလေးဝယ်ဝယ်ရမှာမို့လို့တရားလေး။ထားပြီးလိုက်ပါ။မမရင်ထားပြီးလိုက်ပါဒါလေး။နော်။25လေးနေထားပြီးလိုက်ပါမမရင်တသိန်းလေးမို့ဖို့ပေါ့။နော်။ဒါလေးကမမ22သိန်းလေးမရလို့ပါတဲ့23သိန်းလေးမရလို့နော်ဒါလေးယူမယ်ဆိုရင်တော့မ25သိန်းလေးတော့ပြောပေးနေရမမအောင်လေကြိုက်တယ်ဆိုမမယူ तू ကရွှေချိန်ကြီးပဲကို6ပဲပါတယ်အခုရွှေစည်းစိန်စည်းနဲ့ပြန်တွက်ကြည့်လိုက်ထက်ထက်တက်ဆိုတက်ကြည့်လိုက်အခုပြန်ခရင်သိန်း30ကျော်ပြန်ခတ်ရမှာမမ34သိန်းကျော်မှရမှာပါစိန်ကလုံးဝကျင်ပြူဝါစီမပါပါကျင်ပြူဝါစီလုံးဝမပါအဲ့ဒါလေးရလीမမနော်ဒါလေးတန်တယ်ယူထားလိုက်မမတို့အဲ့ဒီဒီလက်စွပ်ကလေးကြိုက်တဲ့နေရာမှာလေစိန်ကိုလေးရှင်ပြီးတော့ဝစ်ကြည့်လိုက်သိန်း30ကျော်မို့လို့ဝစ်ကြည့်လဲသိန်း30ဟာရင်းနဲ့ရှင်ဝင်တော့မမကြီးတကယ်ကိုနော်ဒါလေးကရှယ်တန်နေစရမလားအရင်တော့ဈေးမပြောင်းထားတဲ့ဟာလေးမှင်လေးတောင်ပြက်နေရမမကြီးဈေးလုံးဝမပြောင်းထားတဲ့ဟာလေးမို့လို့နော်အခုခေတ်ဒီနေ့ရွှေဈေးနော်စိန်ဈေးနဲ့တွက်ကြည့်ရင်နော်မမကြီးနော်ဈေးကတော့ရှယ်30ကျော်မှပဲရမယ်ပစ္စည်းပါဒီမလေးမမဒီမဘေးဒီမပါစိမ့်ပါလားလုံးဝနိုင်ငံသားမို့နော်မမနော်ဒါလေးလုံးဝကျင်ပြူဝါစီမပေါအနီးကလေးဆွဲပြလေးလှလေးပဲလှလိုက်တာကွယ်ဖိတ်ဖိတ်ကိုတောက်25သိန်းလေးတော့ပြောပေးနေတယ်မမအဲ့ဒါလေးက site ကမမလက်တိုင်း14ပါ14ဆိုတော့79လောက်ကြည့်ရမယ်နော်16 16ကနေပြီးတော့ဟိုပါပါရှင်12ကနေ16တွင်းရပါမယ်ဘေးတွေမှာပါပါတယ်နော်ဒါလေးက26သိန်းအပိတ်နဲ့ပေးတာသူကလုံးဝဟိုဈေးမပြောင်းရသေးတဲ့ဟာလေးမမရဲ့ပြောလိုက်ပြီညီမလေးနော်မမနော်26သိန်းအပိတ်နဲ့ပေးထားတယ်လှလိုက်တာကွယ်ပိုးမြင့်မြင့်လေးစိန်စုံမစိန်မယ်စိန်စုံမစိန်မမရေဒါလေးကြိုက်ရင်ယူ तू ကအခုပြန်ခင်ရွှေစည်းစိန်စည်းနဲ့ရွှေကြီးပဲကို6ပဲကျော်ပါတယ်6ပဲကျော်ပါတယ်စိန်ကို42မှ2ပွင့်တရတီခွဲအချမ်းပြင်းနဲ့တွက်တယ်ဆိုရင်မမကြီးဒါလေးကသိန်း30ကျော်မှခတ်လို့ရမှာရော့တွက်လက်ခါလေးအခုလေအခုပြန်ခတ်မယ်ဆိုရင်တော့သိန်း30ကျော်မှခတ်လို့ရမှာပါလှလိုက်တာလေဒါပဲအိုးလေးလည်းအမြင့်နေနော်အနေတော်အိုးမြင့်နေဆိုတော့ပတ်တည်ပဲအနေတော်အိုးမြင့်နေကနာပေါ့ဒီမှာကျုံရွှဲပြောက်ကြည့်ဦးမှာရွှဲပြောက်ကြည့်ဦးမှာအဲ့လိုမျိုးကြီးလက်တိုင်းကြီးရလေးပြပေးပါလားညီမလေးလက်တိုင်းဘယ်လောက်လေးလိုချင်တာလဲခလေးလက်တိုင်းလေးရလေးဘယ်လောက်လေးလိုချင်တာလဲတဲလေးဘယ်လောက်ဝင်းချင်တဲ့နေရပြပေးရမလဲချစ်ကလေးလက်တိုင်းကြီးရလက်ရှိပါတယ်မမစိန်တွေကကြတော့သူကရောင်းလဲကို48ပါရှင်ရောင်းလဲ48ပါမမတန်တာနယ်လေးစိန်တွေလေးက48လေးပါရှင်စင်ရအရန်လာတယ်အရန်လာလှပမှုကြီးပေါင်းစုဖွဲ့စည်းကဟုတ်တယ်တော်တော်တန်တယ် तू ကအခုစိန်တရက်ဒီခွဲပါတယ်ပြီးတော့ तू ကချင်းပြူဝါစီလုံးဝမပောင်းဝါစီရဖျန်းတာပြီးပါတယ်နော်မမနော်ဒါလေးကနော်မမတို့အဲ့ဒါယူကြဆိုင်ရှင်မမတွေကဒီမှာပစ္စည်းတွေပြန်သိမ်းကုန်ပြီပစ္စည်းတွေပြန်သိမ်းကုန်ပြီဘာဖြစ်လို့လဲဆိုတော့ဒီနေ့နှစ်တစ်အကြုံမှာလှလှပပလေးပြောတဲ့ပြုံမှာအခုကအရင်တော့ဈေးဟောင်းလေးမမရေဒီမှာနော်ဒီမှာအရင်တော့ဈေးဟောင်းလေးအဲ့ဒါလေး48 48နော်46ပုံမမရေအဲ့လိုမျိုးလေးအဲ့ဒါကြောင့်မလို့ဒါလေးက26သိန်းလေးရတန်ပါတယ်မမတို့ယူကြပါနော်ဘာဖြစ်လို့ဆိုတော့ဒါလေး
ရတနာဆိုတာမမတို့ထားထားလဲ तू อ่ะဈေးရ25လေးထားပြပါတယ်နှစ်တိုင်း73လေးယူမယ်နော်ကဲโอเคလောက်လိုက်ပါမမရေလက်တိုင်း73နားလေဒီနားမမတက်နက်ကစမမတက်မယ်ဟုတ်တယ်ပြင်းရတယ်သူ့ပြင်းချုပ်ကဲမမโอเคလေးလောက်လိုက်ပါတဲ့ကဲပေးလိုက်ပြီတဲ့မမရေတကယ်စိတ်တရည်ဒီခွဲဘယ်နည်းလက်ကလက်တိုင်းစီမှာပြောပြပါလားတဲ့မမဝိုင်းလေးလက်ကလက်တိုင်းလေးစီပြီးမှဟောမမပြောပေးမယ်အဲ့ဒါလေးကโอเคပါလားโอเคတဲ့ကဲကျေးဇူးများရှင်ပါရဲ့လက်တိုင်းကြီးက14ပါမမရေကဲကျမ်းပါပါလေးချမ်းသာပါစေဒီချက်မကတော့လက်လာပါအများကြီးပွင့်လာပါစေဖုံးချက်တွေကုန်ချက်တွေဖျက်ဖျားထုတ်တတ်ပါစေမြမလကိစားရဲ့ယန္တရာတွေဝင်နေနေရဆလို့တိတိတတ်တာလက်လာပါအများစွာပွင့်လာပါစေမမတို့ရဲ့ပြည့်ရှင်မင်းမိသားစုရဲ့လုပ်ငန်းဆောင်တာစီးပွားရေးလည်းဒီချက်မကအရှိန်ကိုမြင်ပါပါစေလို့ရိုရိုတည်တည်နဲ့ဆုတောင်းမေတ္တာလေးပို့သပေးပါရရှင်ဖုန်းဆက်ရင်လူလိမ္မာမက်ဆေ့ချာလေးလာခဲ့ပေးပါမမတို့ရှင်မမကြီးအနည်းရောက်တာတနာလာလို့ပြန်သိနေတယ်။ဟိုအဲ့ဒါကြိုက်တာတမီးကကြိုက်မင်းကြီးကြိုက်နေတာမမကြီးတမီးတန်းရောက်ပါလားဒါလေးအရင်လာပြည့်ဒီငကုတ်အရင်လာမမောက်လေးဆိုင်မှာ20စစ်တော့မမမရောင်းဘူးဟုတ်အခုနှစ်ကုန်မှာမမချပြီးမယ်သူ့လက်စုပ်ကတမီးသူ့လက်စုပ်ကရှာပေးလိုက်ဗရမ်းများဗရန်များစိုက်တဲ့မမတို့အတွက်ဒါလေးတစ်စုံကို promotion ချပေးမယ်တဲ့ပိုင်ရှင်မမကဒါလေးတစ်စုံ promotion ချပေးမယ်ဒီမှာအဆက်လိုက်ပြီဒီမှာဒါလေး share promotion ပေးမှာသူမတူတမှုထူလုံးဝ promotion ကို share 63သိန်း8000လက်စွပ်ကနဂတ်က68သိန်းဗရန်များနော်ခိုးသွေးလောက်ကိုသွားတာနော်မမလက်စုပ်က85သိန်းနဂတ်က68သိန်းလေးကိုလျှော့လိုက်တာနဂတ်68သိန်း90ဟုတ်ပါ88သိန်းနဲ့ယူပါဒါလေး promotion ပေးလိုက်တာဝက်ဝက်ပဲ promotionဒီဒီဇိုင်းလေးကလုံးဝជីជីထက်ထက်ကြွကြွားလေးခိုးသွေးရည်နော်ဗရန်များတချို့ကဗရန်များတော့ဒီရည်ကမြင်ရခဲ့တွေ့ရခဲ့လေးပါခိုးသွေးရည်လေးပါဒီလိုလေးပါကြောက်ရည်လေးတွေလည်းလှအဲ့လိုလေးကြောက်ရည်ကြောက်သားလေးလည်းလှပါတယ်နော်ပြီးတော့ဒီနှစ်កောက်လေးကိုလည်းမမက promotion ပေးမယ်တဲ့ဒီနှစ်កောက်ကလေးကို तू က48သိန်းလေးကို38သိန်းနဲ့ယူပါလုံးဝနှစ်កောက်ဝစ်လိုက်နားပါလေလှပြီးတော့ဆွတ်ဆွတ်ခဲခဲလေး38သိန်းနဲ့ယူပါနှစ်កောက်လေးကိုလည်းနော်မမတို့နော်38သိန်းလေးနဲ့ယူပါရဲ့ရှင်ကဲနောက်ထပ်စိတ်နေထဲမှာလေဟိုဒါကဈေးကမပြောင်းရသေးတော့လေစိတ်နေရအဲ့လိုမျိုးတကယ်လို့ဒါဈေးအခုဈေးတွေနဲ့တွက်ရင်တော့ထောက်ဝက်ကိုกว่าနေရကွဲဒါကအရင်တော့လုံးဝလုံးဝဟိုအရင်ကလေးကမပြောင်းရသေးတဲ့ဈေးတွေပေါ့နော်ဆိုတော့ထပ်ပြပေးမယ်စိန်ကဝယ်မြန်မာလက္ခဏာစိန်တွေကလေကျင်ပြူပါစီလုံးဝမပါဘူးကာလောက်အမှန်ကန်ပဲပြောပေးတာဘမဒီဟာလေးက330နဲ့မှာ8သိန်းအော်ကျေးဇူးတင်ပါတယ်စိုင်းထက်ထက်ရေးဒါလေးလေရှယ်ပဲဒါမျိုးလေးရှိမယ်ဒါလေးစိန်ုံမနော်စိန်ုံမဟောဒီမှာဒီလိုမျိုးလေးရောပဲဒါလေးရှိမယ不要你再来妈妈的声音听吗他没有了 1, 2, 3, 4我要问你我要哭他不要了
ဒါလေး number 5လာလိုက်တာကွယ်1 2 3 4 5 ငါးခွင်းဟောက်မမဝမ်းဝမ်းရေးပေးရဆူလေးပြပါစေရှင်ငါးခွင်းရှိပါမယ်စိန်ရတော့လုံးဝဖြက်ဖြက်လူမျိုးကိုဆွတ်ဆွတ်လက်လက်ထငါးခွင်းရှိပါမယ်မမတို့ပြန်ပြပေးမယ်နော်မမတို့နော် 1 2 3 4 5 ငါးခွင်းဒါလေးတော့မနော်1 2 3 4 5ဒီတပွင့်တယ်လीနော်5လေးอ่ะအဲ့ဒါလေးอ่ะသိန်းဟိုဟာကို39သိန်း6000ကိုရှော့လိုက်တာ33သိန်း5000 ਨੇ อยู่ပါတဲ့33သိန်း5000ဟောနံပါတ်3လက်ကလေးလေးอ่ะကြတော့48သိန်းကိုရှော့လိုက်တာသိန်း4000လက်ကလေးတွေက38သိန်း4000လေးပါဘယ်ဟာလေးကြိုက်လဲမမတို့ကြီးလှလှထည်ထည်တန်တန်ရှည်ရှည်လေးပဲခုနကမမ25သိန်းလေးကတော်တော်တန်တာအဲ့ဒါရပါလိမ့်အဲ့ဒါတော်တော်တန်တာမမကြီးငါမှရပါတယ်မမလေးတော်တော်တန်တာ1 2 3 4 5စိန်ရကျင်ပြူပါစီမပါဘူးမမတို့ရေစိန်စုံမစိန်မဲဝက်ကမှာလှလိုက်တာပေါ့လှလာတဲ့တဲ့ဒီ1 2 3 4ဒီနံပါတ်4လေးရောနံပါတ်4လေးဆိုရင်46သိန်း5000ပဲ30ကျော်နဲ့ရမှာဒါလေး38သိန်း2000ဒါလေးဆို38သိန်း2000အဲ့ဒါမှမဟုတ်သေးလို့နင်းလေးရေမမတို့ကထက်ကြည့်ကျင်သေးတာဆိုရင်ဒါလေးတစ်ခုရမယ်38သိန်းကိုရှော့လိုက်တာအိုးမြင့်လေးတစ်ခုပဲ29သိန်း6000နဲ့ယူပါလက်တကြွယ်လေးကြာရင်သိန်း20ကျော်ကျော်လေး29သိန်း600039သိန်း6000နဲ့နေอยู่ပါ29သိန်း6000ကျော်တော်လေးနေရမှာအဲ့လက်တကြွယ်လေးက29သိန်း6000လေးပါကဲနောက်ကျဘာလေးပြပြအောင်မလဲရှင်လှလှချေချေတန်တန်ရှယ်ရှယ်လေးဘာလေးကြည့်ချင်သေးလဲမမတို့ရေကဲ16ဝါလေးတွေပြောင်းကောင်းစင်းလေးတွေထပ်ပြပေးဦးမယ်နော်ဒါလေးဆိုရင်သိန်းခွာလေးနဲ့ရမှာအဲ53သိန်း3ခွင်53သိန်းနောက်ကျဘာလေးတွေကြည့်ချင်သေးလဲရှင်ဘာလေးပြပြရမလဲဒါကို29သိန်းကျော်နဲ့ပေးထားတာနော်ဒါလေးကို29သိန်းကျော်နဲ့ပေးထားတာမမတို့နော်အော်ရဲချင်နေစေး38သိန်း1000 29သိန်းဆွန်းဆွန်းလေးနဲ့ပေးထားတာပါနှစ်ဆက်9သိန်းကျော်ကျော်လေးနဲ့ရပါမယ်ရှင်ဘာလေးတွေကြည့်ချင်သေးလဲကြည့်ချင်တာလေးရှိပြောပြပါထပ်ပြီးဘာတွေပြအောင်မလဲထပ်ပြီးပြစရာတွေကတော့အများကြီးပဲလက်ကောက်ထဲမှာရှိရယ်စိန်ဆွဲသီးလေးတွေထဲမှာရှိတယ်နော်စိန်ဆွဲသီးလေးတွေပြပြီးဆိုလဲပြပေးပါမယ်ရှင်မြမလေးရောမမရောဒါလေးတော့လိုက်တာကွယ်80ကျော်ကျော်လေးကြီး68သိန်းလေးဒီမလေးဒီဟာဆိုအရင်လာတာ तू ကဒါမျိုးသမီးတိုင်းရဲ့အိမ်မက်လို့တော့ပြောလို့ရတယ်86သိန်းလေးကို तू ကရှော့ပေးမှာဒီမကြီးအရင်လာတယ်ကွယ်သိန်းသိန်း68သား64သိန်း8000လား60 8000အေးသိန်း68000နဲ့ယူပါ
လုံးဝပြာရီလက်ခဲလှောက်လိုက်တာနော်အမလီကြည့်ကြပါအောင်368,000နဲ့မမတို့လှောက်လိုက်တာတပွင့်ဆိုတပွင့်ပဲလက်ထက်လက်စွပ်တို့ဘာလို့ဆိုဒါမျိုးပေးချလာရန်လှတယ်နော်လက်ထက်လက်စွပ်တို့ဒါမှမဟုတ်လို့ရှိရင်လည်းလေအော်မနီလေးတို့ပေါ့နော်ဟိုဟာလေးဆိုအရန်လှတယ်ဒီလားโอ้บาเลยณัฐขွင့်ต้องน่ะรู้บารู้ลิซิเซลเลสโตบารู้ซวยอังกฤษแมนบารู้ซวยลิแชร์เว้ย368,000ตะบวยเนลี่เนี่ยกูลาอ่ะอืม368,000ดาลี่ตลอดลาไอ้ดิละไต้ไส้ตอล่ะมั้ยตัน6ละไต้อ่ะบลาวมันนี่18เอามา73ละไต้73สรุป6ถ้านี่ไม่สู้ล่ะถ้านี่ตลอดล่ะละไต้73นี่ขึ้นนี่ลูกแม้73นี่ขึ้นนี่ละไต้เนี่ย73 73นี่ขึ้นนี่ลูกดีไต้สู้ตลอดกว่าขึ้นသိန်း60လေးရလာနေပါဘူး။နောက်ကျပါလေးတက်ပြရအောင်မလဲမမတို့ရေကြည့်ချင်တာလေးရှိရင်ပြောပြပါ။ပါလေးတက်ပြရအောင်မလဲရှင်ဒီနေ့လိုင်းရနည်းနည်းကြတယ်နော်။လိုင်းရတော်တော်ကြတယ်နည်းနည်းမ။ဘယ်များတန်းသူဈေးတန်တာလေးကြတယ်။ဟုတ်။မမခိုင်ပြပေးပါမယ်ရှင်။တန်းချိုးမရှိအောင်မမဟိုပါလေးဗရန်များချိုးတွေကလေជីជីထထဲကြီးတွေပဲရှိတော့မှာမမជីជីထထဲလေးဟွာကြီးတွေပဲရှိတော့မှာမမကြီးဗရန်များတန်းချိုးလေးရလေမမတိမ့်ပြလောက်ဝင်ချင်တာလားပလေးလဲအေးဗရန်များအဲ့ဆွဲချိုးလေးပြပြလေးပဲလားအကုန်လုံးတော့လားအကုန်လုံးယူလာခဲ့ပါလားမမတန်းချိုးတော့မရှိဘူးဒါ106သိန်းဝင်ကောင်းဒါလေးပဲတန်းချိုးလေးတွေပဲရှိတော့မှာမမတန်းချိုးကလေဟိုအမောင်ဒီလိုမျိုးတန်းချိုးလေးပဲရှိတော့မှာမမဒါလေးဖြစ်မမဒီမှာ तू က15,500လေးကိုရှော့ပေးမယ်ကဲဖဲ့ဒါ15,500ဟုတ်ပါတည်းရ15,500နီလာတန်းချိုးလေးပါရှင်လှောက်လိုက်တာကွယ်15,500လေးကိုဒီနေ့ယူမယ်ဆိုရင်15,500ဟာဦးရတူမြန်မြန်လိုက်တော့15,500ဒီဈေးနဲ့ပဲမှာလာလား73,900ကတော့โอเคလောက်လိုက်တော့မမကြီးโอเคလေးပါဘူးပုံ73,900ကတော့โอเคလောက်လိုက်တော့ရှင်ကျေးဇူးတင်ပါတယ်ချောစုလေးရေ73,900ဦးရတူမြန်မြန်ယူပေးမမကြီးဟဲ့ချစ်စရာလေးဟဲ့ဒါလေးလာနေတကြ။ဆက်ပါမလား။အဲ့လေ73,900နဲ့ဟဲ့တန်တာပေါ့ကျိုး။ဈေးမနေမဟုတ်လားနေ။15,500။မိလန်ကို။ကိုရတာ73,000ကျော်နဲ့ပေးမဟုတ်လား။15,000ကျော်။73,900နဲ့လည်းယူပါ့။လုံးဝပြာရင်လက်ခဲလေးကိုကွယ်ရပြီညီမလေးသား။ဟဲ့ဒါလေးက33သိန်းလေးကိုရှော့လိုက်တာ33သိန်းဟဲ့ဒါလေးဒီကျိုးလေးတန်တာပေါ့73သိန်းကျော်26သိန်းဒီတန်တာစက်73သိန်းကျော်လေးပါလှလိုက်တာမှာလှလာလာထဲထဲတန်တန်73သိန်းကျော်လေး73သိန်း9000 9000အရန်တန်တန်လေး73သိန်း9000လေးပါရှင်အမဗရန်များကျိုးလေးမလေးပြပါလားအကြီးလေးအရှိမချရတဲ့ဟာလေးဗရန်များအချွန်လေးနဲ့ညီမလေးခုပြန်တက်လာ